common sense for no and again ကျွန်တော်မြတ်စွာဘုရားရဲ့တရားတွေအလုံးကြီးကျယ်ပါတယ်ပြင်မဲ့သူတရားလေးပါးစွာခေတ်နာပြင်ကျွန်တော်တို့ဟိုနိုင်တောင်နိုင်ရှင်အခုဟဟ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 
ကယ်ရင်ကျေးတိမ်မွေးတဲ့ရှူတော့ငါကြည့်မယ်ဆိုရင်တော့ကျွန်တော်ရိုက်နေကြနေတာပဲအဲ့ဒါကိုကျွန်တော်မွေးပြူရမလွယ်ဘူးဒါလေးဒီစကားလေးပါဆရာကနေမွေးပြူရမလွယ်ဘူးဆိုရင်ကျွန်တော်တို့ကဟိုအဲ့ကြက်မွေးတယ်လားငှက်မွေးတယ်လားငါးမွေးတယ်လားဖြစ်နေမှာခွေးမွေးတယ်လားမွေးပြူရမလွယ်ဘူးဆိုတာမိမိကိုယ်ကိုမွေးပြူရမလွယ်ဘူးကျွန်တော်ဒီစကားလေးကိုသိကြိုက်ခဲ့တယ်ဒီခုပြောင်းလဲသွားတော့အမြင်များကိုဘယ်ဟာအခြေခံပါလဲဆိုတော့အမနော်ဒီမွေးမြူကလွယ်မှပြောင်းလဲတာအတူရဲ့ basic ကအဲကျွန်တော်တို့ကအဲ root root ကိုပြောင်းလဲခြင်းကိုကိုမွေးပြူရတာကိုကခက်ခံကြတဲ့နဲ့ကိုလောက်တာမှမှန်တယ်ကိုပြောတာမှမှန်တယ်လို့ယူဆနေတဲ့ပုံစံတွေဘယ်တော့မှမွေးပြူရမလွယ်ဘူးအဲကျွန်တော်တို့ကဟုတ်လားမွေးပြူရနံပါတ်1ကလွယ်ရမယ်အဲ့ဒါကျွန်တော်ဘယ်ဟာကိုအားကြတာလဲကျွန်တော်ပြောပြအောင်ကျွန်တော်မင်းကဆရာတော်ဖျားရဲ့မဟာဗုဒ္ဓဝင်ရေးတဲ့ခါကျတော့မဟာဗုဒ္ဓဝင်ကိုဖတ်ကြည့်တဲ့ခါကျတော့ရသော်ပြန်နန်းတော်ဝါစင်တာပေါ့နော်အစိမ့်ပြောပထမဆုံးစုကန်စားတာစုကန်စားတာမြို့ဘောခန္ဓာမဟုတ်တော့ဟိုယွာလဲပေါ့ယွာယွာမှာနည်းနည်းလေးအစိမ့်ပြတယ်တောဆိုတာကကျွန်တော်ကယွာလို့ကိုစိမ့်မမြင်တောထဲမှာစုကန်တယ်အဲကိုစင်စားကြည့်တောထဲမှာစုကန်ရတယ်ဆိုဟိုအင်းရလောက်ဒီအင်းရလောက်ပေါ့နော်အဲ့တော့ရသော်ပြန်အဲတောဆိုအင်းရလို့တော့ပေါ့တဲပေါ့ဟဟလာကျွန်တော်ကကျွန်တော်နဲ့မမတင်နဲ့အင်္ဂလိပ်လိုပြန်ညတဲ့အခါမှာဟိုတဲနဲ့တိုက်ပေါ့နော်တဲနဲ့နေရင်စင်ရတယ်ဟိုတိုက်နဲ့နေရင်ချမ်းသာတယ်ဆိုတော့မတ်တကဘာပြောလဲဇာတ်ရဲနိုင်ငံရမ်းမှာတဲနဲ့နေတာဆိုတော့မရှိဘူးတဲ့ကျွန်တော်တို့နိုင်ငံမှာဟတ်ပေါ့နော်စင်ရလို့သာနေရတာသူတို့နိုင်ငံဟတ်ဆိုတာဒီလိုယာယီကမ်ပတ်မိုးလေးနဲ့ပဲနေကြတာတဲ့အလုံးအစ်တဲ့အမြင်ပြီးတာတဲ့သူတို့နိုင်ငံမှာတဲနဲ့နေရဆိုတော့မရှိဘူးတဲ့ဟုတ်လားကျွန်တော်တို့နိုင်ငံမှာဟိုတဲနဲ့နေတယ်ဆိုတော့ဟာဟိုဒါမှမဟုတ်တကတိကျတော့ဟိုကျွန်တော်တို့ဘာသာပြန်နေကနိုင်ငံခြားသားနားလည်ဖို့ဆိုတာခက်တယ် culture ချင်းကမတူဘူးကျွန်တော်တို့သူတို့ဟို culture ကို tradition နဲ့နားမလည်ကျွန်တော်တို့ဘာသာပြန်တာသူတို့နားမလည်မှာမဟုတ်ဘူးဟုတ်လားအဲသူတို့ဆိုတာဒီလိုတဲဆိုတာယာယီလေးတွေပဲသွားကြတာပေါ့နော် bamboo house တို့အမျိုးတို့ကျွန်တော်တို့လေးတဲ့အဲ့လိုပဲသူတို့အဲ့လိုတဲနဲ့နေတယ်ဆိုတာမရှိဘူးအဲဟုတ်လားဒီလိုယူဆမှာပေါ့နော်အဲ့လိုပြောနားလည်မှာမဟုတ်ဘူးအဲ့တော့ဘာပြောတင်တာလဲဆိုတော့အဲဒီမြတ်စွာဘုရားဆုံးဖို့ပြတော့မလဲဖွင့်ရောလေစွန့်မြင်လိုက်တာဖြူနေကြောင်ကြရတယ်အကြောင်းကိုဆုံးတာပဲအဲ့တော့မြင်မှုမှမဟုတ်ဘူးမြတ်စွာဘုရားဘာတုတ်တော်တော်နာမင်းကြီးသူသားနန်းတော်ဝန်နေဟိုလူလူနာသူတွေတောင်မှတွေးလို့ရတာမဟုတ်ဘူးပျော်ပျော်လေးနေပဲထားတာတော့ထွက်မှာဆိုလို့အဲဟာလာညာနဲ့စားကြဆိုပြောမနေနဲ့အဲ့တော့ဥရိမြတ်ထွက်လာမလားလို့အောင်းမေးရတယ်တဲ့ဒါပေမဲ့မြတ်စွာဘုရားမိဖုရားဖြစ်ချင်တာလေဖုရားဖြစ်ချင်တာလေဖုရားအဲ့တော့ဒါကိုဖုံးပေးရစားရတယ်ဆိုတော့လေတခါလဲစားနိုင်တော့ဟာမွေးမြူရလဲဆိုတော့ဒါပဲကွာအကွာငါတို့ကကြီးကျယ်နေတာလို့ဟာလာမလီမျိုးကြီးကျယ်နေတခါလေးကြလေဒီဗုဒ္ဓဝင်လေးတွေကလေဖျက်ကျွန်တော်တို့ကတကယ်ဟိုစံပြပေါ့နော်မော်ဒယ်ပုဂ္ဂိုလ်ကမျက်စွာဖျက်ပဲကျန်တာတွေတော့ပြီးတော့စဉ်းစားမယ်ဟာလာတေချာလေးတာပတ်ကျင်ကိုဘွားမှာအတူယူစရာဟိုစင်ကျင်စရာတွေပေါ့နော်ကို့အခက်ခဲရှိလာရင်အဲ့မြတ်စွာဘုရားတို့ဘာဟုတ်လို့လဲမြတ်စွာဘုရားတောင်မှဟဟလာဒီလိုပုံကိုကြီးတောင်မှပေါ့နော်ဒီလိုနေထိုင်သွားတာပဲဆိုတော့ကျွန်တော်တို့တခါလဲကိုစိတ်ကငြိမ်ကြသွားတာပဲဘာမှမဟုတ်တော့ကျွန်တော်တို့ကဘာမှမဟုတ်တော့အမှန်တော့ကျွန်တော်တို့တခါကျကိုယ်အထွာလေးနဲ့ကိုယ်တော်နည်းနည်းကြီးကျယ်ခြင်းနေအဲကျွန်တော်တို့ကဒါလေးကိုစဉ်းစားတတ်ရမယ်ပေါ့နော်ဉာဏ်ထဲမှာပေါ်လွင်နေရမယ်အဲဒါကတော့ဒါတော့တကူးဆိုဘုရားကြောင့်စဉ်းစားလိုက်ရင်ကိုယ်ကဘာမှမဟုတ်ဘူးဆိုတာပေါ်လွင်သွားပြီးကိုယ်ခိလေတာငြိမ်ကြသွားတာပဲဒါပထမဆုံးအကောင်းဆုံးဟာပေါ့နော်အကောင်းဆုံးကကျွန်တော်ဖျားကိုထိုင်ကြော့ပြီးတော့ဟိုဟလာအဲဖျားဆောင်ပေါ့နော်အကြီးကြီးကျယ်ကျယ်လေးမကိုက်ဒီရောဆလွယ်ရောစုံတာပဲဘာမှမသိဘူးလောက်တော့လောက်တာအဲကျွန်တော်ဟလာအဲ့တော့ဖျားကိုကျွန်တော်သတိရရင်လေအဲ့ဒါတွေနဲ့သတိမရဘူးအော်မြတ်စွာဘုရားစုမဖုံးပေးတဲ့ကြောသီးတွေဖုံးပေးနေရတယ်အဲဒီဘူယောစပါးဆိုရယ်နွားတွေမြင်းတွေအေးကျွေးတဲ့ဆံကိုပဲထောင်းပြီးတော့ဖုံးပေးပြခဲ့တယ်အော်ပီယန်လိုပုံကိုဒီလိုနေသွားတာเนาะအဲကျွန်တော်တို့ကဘာတွေကြီးကျယ်တာလို့ဆိုတော့
အဲ့လိုပေါ့အဲခုခက်ခဲတွေ့တဲ့အောင်မြတ်စွာဘုရားပဲသတိရလဲဘွဲ့ပြီးသွားတာကိစ္စပဲပေါ့နော်ဒါလေးကလည်းဟိုကျွန်တော်ရဲ့ဟိုဟာလေး ကြောင်းလဲတော်တဲ့မြင်များဘာကြောင်းလဲတော်တာတော့ဆိုလို့ရှင်တော့ပါဠိလိုကတော့မိစ္ဆာဒိဋ္ဌိဒိဋ္ဌိဆိုတာအမြင်ပဲပြုပဲမိစ္ဆာဒိဋ္ဌိ လင်းသွားပြီအာကုန်းကိုတင်းတင်းရှားရှားတွေကုန်မြင်သွားပြီအဲကြောင်းလဲသွားတော့အမြင်များအဲ့တော့ဒိဋ္ဌိရှုတော့ကဖွင့်မှာလဲအဝိဇ္ဇာရှုတော့ကဖွင့်မှာလားဖွင့်လို့ရနော်အဲ့တော့အတ္တအမြင်ကနေအနတ္တအမြင်ကိုကြောင်းသွားတယ်ဒီပြရပေါ့နော်အနတ္တအမြင်ကိုကြောင်း အမြင်နေပြောင်းသွားပြီအရင်တော့အန်ထရုပေါ့နော်အားလုံးကဟာဒီရှုတော့ကနေပေါ့နော်အမှန်တရားနဲ့ကင်းပြီးတော့ကျွန်တော်တို့ဘာသာတတ်မှတ်ချက်နဲ့မှတ်နေတင်ခဲ့တာအခုကျမှအမှန်တရားတစ်ခုကိုမြင်သွားပြီတကယ်မြင်သွားပြီတကယ်မြင်သွားတော့မှားတာတွေဘာမှကျွန်တော်ဟိုပြန်ပြောင်းလို့မရတော့ဘူးဟုတ်လားအဲ့တော့ဒီပြောင်းလဲသွားတော့အမြင်တစ်ခုဖြစ်ဖို့ကနံပါတ်1ကမွေးမြူလို့ရမယ်အဲ့ဒီကအကြီးကျယ်ပြောင်းလဲတာ
င်းဝင်လာကြသောပုံကူများပေါ့နော်။ဩပြဿနာနည်းနည်းတက်လာပြီစပြီဇလန်ကစိတ်ဝင်စားလာပြီဆိုတော့ထွက်ရှင်အဲအလင်းဝင်လာလက်နဲ့ချပြီ။အဘလက်နဲ့တော့ကိလေသာလက်နဲ့ချ။အာဒါမျိုးလားအမ။အကောင်းစရာအလင်းဝင်လာသောပုံကူများကိလေသာလက်နဲ့ကိုစွန့်နှက်ခဲ့ပြီ။အာဒီလိုလားမလေးအဒါမှနည်းနည်းထွက်ရှင်ဖြစ်မှာသူကပြောင်းလဲသွားသောအမြင်များနည်းနည်းလေးအကယ်ဒမစ်ဆန်နေ။ပညာရှင်နည်းနည်းဆန်နေဘဝနဲ့သိပ်ပတိတွေ့။ဆရာနဲ့တို့လို့ရှင်ဘဝနဲ့ touch မဖြစ်ဘူး touch ဖြစ်သွားတယ်အကျွန်တော်လည်းနည်းနည်း heart မထည်ဘူးဖြစ်တယ်ပညာရှင်ဆိုင်နည်းနည်း heart မထည်ဘူးအဲ့လိုဖြစ်နေတယ်အဲကျွန်တော်တို့ကနော်အဲ့လိုကကြလမ်းဟိုဘတ်တာကိစ္စရတာနဲ့ဆိုင်ခါကြအကျော်စားတာဘုံပြတ်တယ်လေးစားတာကောင်းချင်းမောင်းနဲ့အကျော်လေးစားတာပိုကောင်းတယ်လို့စိတ်ထဲမှာကိုယ်ကြိုက်တဲ့ touch ဖြစ်တယ်လို့ heart ရပါတော့နော်